ကျမတို့ရှန်ကုန်ကနေနိုင်ငံတကာသတင်းပုတ်ဖြစ်တဲ့အီသီယိုးပီးယားနိုင်ငံတွင်လူပေါင်း 9.88 သန်းစားနပ်ရိက္ခာမလုံလောက်မှုနဲ့ရင်ဆိုင်နေရတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။အီသီယိုးပီးယားနိုင်ငံရဲ့ဒေသအများအပြားတွင်မိုးကောင်ရေရှားမှုကြောင့်လူပေါင်း 9.88 သန်းစားနပ်ရိက္ခာမလုံလောက်မှုပြဿနာနဲ့ရင်ဆိုင်နေရတယ်လို့ကုလသမဂ္ဂစားနပ်ရိက္ခာအစည်းအဝေး WFP ကပြောကြားပါတယ်။ဇူလိုင်လ27ရက်မှာထုတ်ပြန်တဲ့မိုးကောင်မှုကြောင့်ပြန်ရေးအခြေအနေဆိုင်ရာအစီရင်ခံစာတရက်တွင်အီသီယိုးပီးယားနိုင်ငံရဲ့လူဦးရေ10သန်းနီးပါးဟာမိုးရာသီလေယာဉ်ဇက်တိုင်းမိုးကောင်မှုကြောင့်စားနပ်ရိက္ခာမလုံလောက်မှုပြဿနာဖြစ်ရင်ဆိုင်ခဲ့ရခြင်းဖြစ်ကြောင်းကမ္ဘာစားနပ်ရိက္ခာအစီအစဉ်ကပြောကြားပါရသည်။အီသီယိုးပီးယားနိုင်ငံတွင်မိုးကောင်မှုတန်ခံခဲ့ရတဲ့ကလေးငယ်တသိန်း 13,000 ပါဝင်လူဦးရေ 3.3 သန်းအားအာဟာရနဲ့ငွေကြေးထောက်ပံ့များပေးအပ်ခဲ့ပြီးဖြစ်ကြောင်းကမ္ဘာစားနပ်ရိက္ခာအစီအစဉ်ကပြောကြားတယ်လို့ဆင်ဝါသတင်းဌာနကဖော်ပြထားပါရဲ့ရှင်။